ဒီအစိုးရခြာတူးလာအစိုးရပဲကွာဒီမြဒီဒီဒီအားတွေတော့တိုင်းရင်းသားတွေဘောအောင်နားမလဲဆိုရင်ဘယ်လိုလုပ်ပြီးတော့ငញ្ញမ်းရဲကိုလှုပ်လို့ရမလဲရန်ကုန်မှာကရင်အာဇာနည်နေ့ကျင်းပခဲ့တဲ့အတွက်ဦးဆောင်သူ300ကိုငိမ့်စုစီဥပဒေပုံမှန်20နဲ့ဒီနေ့အောက်တိုဘာလ2ရက်နေ့မှာတရားရုံးက1095ရက်ချမှတ်လိုက်ပါတယ်အမိန့်ချမှတ်ခံခဲ့ရတဲ့ဦးဆောင်သူတွေဖြစ်တဲ့နော်အောင်လစသိန်းစော်မင်းနဲ့စောအယ်ဘတ်ချူတို့ကိုချုပ်ရက်ခံစားခွင့်ပြုခဲ့တဲ့အတွက်ဒီနေ့မှာပဲပြန်လွတ်လာပြီးသူတို့ဟာရက်20လောက်ချုပ်ခံခဲ့ရတာပါဒီလိုအမိန့်ချမှတ်တဲ့ပြစ်ဒဏ်နဲ့ပတ်သက်ပြီးမတရားတဲ့ပြစ်ဒဏ်လို့ယူဆတဲ့အတွက်အယူခံဆက်တက်သွားမယ်လို့လည်းကရင်အမျိုးသမီးအစည်းအရုံးဥက္ကဋ္ဌနော်အောင်လာကအခုလိုပြောပါတယ်။ချိုးမင်းသိန်းကိုလည်းကျမတို့ကပြောလဲဆိုတော့လုံးဝခွင့်မပြုနိုင်ဘူးဆိုတာကလည်းကျမတို့ကရင်ရဲဝန်ကြီးကသိရပါတယ်။အဲ့တော့ကျမတို့တော့လက်မခံပါဘူး။ဘာကြောင့်လဲ။ကရင်အာဇာနည်ကြီးကိုရန်ကုန်တိုင်းဝန်ကြီးချုပ်ကလာပြီးတော့တတ်မှတ်စရာအကြောင်းတစ်ခုမှမရှိပါဘူး။အခြားဘက်ကမှလည်းဘာမှလည်းပြောနိုင်ပါဘူး။အဲ့တော့ကျမတို့ကဘယ်လိုလဲကြတဲ့ဟာ ਉਹ ရန်ကုန်တိုင်းဆိုတော့ခွဖျားပေးတာလုပ်တဲ့ကိစ္စမှာဌာနဆိုင်တွေကလည်းပုံမပေါင်တဲ့အတွက်ကျမတိုင်စာပို့ပါမယ်ဒီကိစ္စလက်မခံပါဘူးအယူခံတက်ပါမယ်ပြီးခဲ့တဲ့ဩဂတ်စ်လ12ရက်နေ့ကရန်ကုန်မြို့မဟာဗန်နုလာပန်းချံရှိမှာကရင်အာဇာနည်နေ့ကိုကြိုတင်အကြောင်းမကြားလို့တရားစွဲခဲ့တာလို့ဆိုပေမဲ့နော်အောင်လာတို့ကတော့အဲ့ဒီကိစ္စအတွက်အကြောင်းကြားတာပို့ခဲ့တယ်လို့ပြောပါတယ်ပြီးခဲ့တဲ့တစ်ပတ်ရုံချင်းကလည်းဝန်ရံသူတွေများခဲ့တယ်လို့ဒီနေ့ရုံချင်းမှာလည်းလာရောက်ဝန်ရံသူတွေရာချီရှိခဲ့ပါတယ်ဒီနေ့မှာတော့လာရောက်ဝင်ရတဲ့တယောက်ဖြစ်တဲ့ကရင်အမျိုးသားစီယုံ KNU ရဲ့ဘိုးအလုံးမှုဆောင်ကော်မတီဝင်ဖရိုမန်းကြီးမှကတော့ဒီကိစ္စနဲ့ပတ်သက်လို့အခုလိုပဲပြောလိုက်ပါတယ်။ဒီအစိုးရခြာတူးလာအစိုးရပဲကွာဒီမြဒီဒီဒီအားတွေတော့တိုင်းရင်းသားတွေဘိုးအောင်နားမလဲဆိုရင်ဘယ်လိုလုပ်ပြီးတော့ငញ្ញမ်းရဲကိုလှုပ်လို့ရမလဲ။ငါပြောပြီးသားပဲကရင်တရားကိုထိတာကရင်တမျိုးသားလုံးကိုဖိနှိပ်တာနဲ့အတူတူပဲ။ဒါပြောပြီးသားပဲဒီနေ့ကျွန်တော်တို့ကရင်နေလာတာပျော်လို့လာတာမဟုတ်ဘူး။ကျွန်တော်တို့ကရင်နေဆန္ဒကိုပေါ်ထုတ်ဖို့လာတာနောင်လာတော့ထောက်ခံဖို့နောင်လာတော့မတရားခါရနေဆိုတာပြကျင်လို့ကရင်နိုင်လာစုယုံနာတာမင်းအလုတ်ပြအကံပြနေပူထဲမှာလာအပျော်လို့လာတာမဟုတ်တာကြီးနောင်လာဟာအရင်စစ်ဆိုးရလက်ထက်နေအိမ်ကျဲချုပ်ကြနေတဲ့ဒေါအောင်ဆန်းစုကြည်လူမြောက်ဖို့အတွက်စုတောင်းပွဲတွေကိုဦးဆောင်ခဲ့သူတယောက်ပါကရင်အာဇာနည်နေ့ဆိုတာကတော့1950ခုနှစ်ဩဂတ်စ်လ12ရက်နေ့တုန်းကကရင်တိုင်းနာခေါင်းဆောင်စောဘဦးကြီးနဲ့ရဲဘော်တွေကြာဆုံးခဲ့တဲ့ရက်ကိုကရင်အာဇာနည်နေ့အဖြစ်သတ်မှတ်ပြီးနှစ်စဉ်ကျင်းပနေတာပါဒီသတင်းကိုတော့အိုမီဒီယာရဲ့သတင်းတောက်တီဟာကပေးပို့ထားတာပါ